အားလုံးပဲမင်္ဂလာပါဗျမိတ်ဆွေပေါင်းချမ်းမှချမ်းသာရှိကြပါသေးဗျကျွန်တော်ဒီနေ့ဒီ channel ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့သမိုင်းဆိုင်ရာစိတ်ဝင်စားစရာအကြောင်းအရာတွေမြန်မာစပီလောကနဲ့ပတ်သက်လို့လည်လာတဲ့တည်ထားတဲ့အကြောင်းအရာတွေဘာသာရေးနဲ့ပတ်သက်လို့စိတ်ဝင်စားစရာတည်ထားတဲ့အခြေအနေတွေပြီးတဲ့အခါမှာဒီဝိညာဉ်လောကနဲ့ပတ်သက်လို့စိတ်ဝင်စားစရာအကြောင်းအရာတွေကိုမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်။အခုလက်လုံးမှာတော့နိုင်ငံတကာရေးရနဲ့ပတ်သက်လို့အဓိကတာမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါဗျ။ History Palestine History Hamas ဘယ်နဲ့ပတ်သက်တဲ့သတင်းများပြန်လည်မျှဝေခြင်းအစီအစဉ်အပိုင်း35ဖြစ်ပါတယ်။ကျွန်တော်တို့ထုံးစံတိုင်းမှာပဲဒီသတင်းများကိုမျှဝေတဲ့နေရာမှာကျွန်တော်ဖတ်မိတဲ့နိုင်ငံတကာသတင်းဌာနတွေကသတင်းတွေကိုကျွန်တော်တို့ပဲသတင်းကိုစိတ်ဝင်စားတဲ့လူတွေသတင်းကိုချိန်ပေးပြီးတနေရာစီလိုက်မချိရှုနိုင်တဲ့သူတွေနဲ့သတင်းကိုခိုင်မာတည်ဆောက်လူတွေအတွက်ထောက်ပံ့ပေးစေရန်ဒါပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်။ဒီလိုမျှဝေတဲ့နေရာမှာနိုင်ငံတစ်ခုဘာသာတစ်ခုလူမျိုးတစ်ခုအဖွဲ့အစည်းတစ်ခုကိုဦးတည်ယူရခြင်းမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့လူပဲသတင်းစိတ်ဝင်စားတဲ့သူတွေအတွက်ကသာပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်ဗျ။အဲ့ကျွန်တော်တို့ဒီနေ့မျှဝေပေးမယ့်ခေါင်းစဉ်ဒီမှာကတော့ဒီနေ့ကသတင်းလေးတွေကနည်းနည်းစိတ်ဝင်စားစရာသတင်းလေးပါတယ်လို့သတင်းကလည်းနည်းနည်းလေးပုံများတယ်ဗျ။သတင်းခေါင်းစဉ်တွေအနေနဲ့ကတော့ကုလသမဂ္ဂလက်အောက်ခံအေဂျင်စီရဲ့ဝန်ထမ်းတွေကအစ်ရီကိုအော်တိုဘာ9ရက်နေ့ဝင်ရောက်တိုက်ခိုက်မှုမှာပါဝင်ခဲ့တယ်ဆိုတော့အစ်ရီရဲ့ပြောဆိုချက်အပြီးနောက်မှာနောက်ဆက်တွဲပေါ်ပေါက်နေတဲ့ခရက်တွေပြီးတော့မလုံခြုံနိုင်သေးတဲ့ပင်လယ်နီးရဲ့အခြေအနေဟာမတ်စ်နဲ့တရုတ်လက်နက်အဲ့ဒီနောက်မှာတော့တိုက်ခိုက်ခံရတဲ့အမေရိကန်စခန်းနဲ့အီရန်ရဲ့သဘောထားအဲ့ဒီနောက်မှာတော့အီရန်အစ္စလာမစ်တော်လှန်ရေးအဆောင်တက်ကလှုပ်ရှားမှုနဲ့ပြည်တွင်းအခြေအနေတွေအဲ့ဒီနောက်မှာသဘောထားပုံမှုတင်းမာလာတဲ့ယီမန်နိုင်ငံရဲ့အခြေအနေပြီးတော့အစ္စရေးနိုင်ငံတွင်းအခြေအနေအဲ့ဒီနောက်မှာတော့ထိပ်တန်းထောက်လှမ်းရေးခေါင်းဆောင်တွေရဲ့တွေ့ဆုံပွဲနဲ့နောက်ဆုံးမှာတော့ထူးခြားတဲ့သတင်းတရစသည်ဖြင့်အဲ့ဒီခေါင်းစဉ်တွေအောက်ကနေမျှဝေပေးသွားမှာဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပထမဆုံးအနေနဲ့ကတော့ကုလသမဂ္ဂအေဂျင်စီကဝန်ထမ်းတွေကအော်တိုဘာ9ရက်နေ့တိုက်ခိုက်မှုမှာပါဝင်ခဲ့တယ်ဆိုတော့အစ္စရေးရဲ့ပြောဆိုမှုပြီးတဲ့နောက်မှာ UNRWA ရင်ဆိုင်နေရတဲ့ခြေအနေတွေနဲ့နောက်ဆက်တွဲခဲ့ရတဲ့ဖြစ်ပါတယ်။အော်တိုဘာ9ရက်နေ့ကအစ္စရေးနယ်မြေအတွင်းကိုဟာမတ်စ်တွေဝင်ရောက်တိုက်ခိုက်ခဲ့တဲ့နေရာမှာအေဂျင်စီရဲ့ဝန်ထမ်းတွေလည်းပါဝင်ခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်ပါလက်စတိုင်းတောင်ကသမားဆိုင်ရာကုလသမဂ္ဂအေဂျင်စီတခုဖြစ်တဲ့ UNRWA ကိုထည့်ဝင်နေတဲ့ရမငွေတွေကိုရက်ဆိုင်ကြောင်းဥရောပနိုင်ငံတွေကကြေညာလာခဲ့ပါတယ် UNRWA ဆိုတာကအစ္စရေးနိုင်ငံတည်ထောင်ခဲ့တဲ့1948ခုနှစ်စပွဲပြီးဒုက္ခသည်တွေကိုအကူအညီပေးဖို့ရာထူထောင်ခဲ့တာဖြစ်ပြီးတော့ဂါဇာနောက်ဘက်ကဒေသဂျော်ဒန်၊ဆီးရီးယားနဲ့လေဗနွန်နိုင်ငံမှာရှိတဲ့ပါလက်စတိုင်းလူမျိုးတွေကိုပညာရေးကျန်းမာရေးနဲ့အကူအညီပေးရေးဝန်ဆောင်မှုတွေပေးရနေခဲ့တာဖြစ်ပါတယ်အစ္စရေးရဲ့အဲ့ဒီပြောဆိုချက်ထွက်ပေါ်လာအပြီးမှာအဲ့ဒီအေဂျင်စီကိုရမငွေထုတ်မှုရပ်နားလိုက်တဲ့ American, Australia, Canada တို့နဲ့အတူပြည်တိုင် Germany, Italy, Netherlands, Switzerland နဲ့ Finland တို့ပါပူးပေါင်းပါဝင်လာခဲ့တယ်လို့သိရပါတယ်။ဆိုတော့အဲ့ဒီသတင်းနဲ့ပတ်သက်လို့ Israel ကရတဲ့ဒီသတင်းအတွက်ကို UNRWA ကစုံစမ်းစစ်ဆေးမှုတွေစတင်နေခဲ့ပြီဖြစ်တယ်လို့ထုတ်ပြန်လာပါတယ်။နိုင်ငံကိုယ်နိုင်ငံကထောက်ပံ့ကြေးပေးမှုကိုယာယီဆိုင်ခံထားတယ်လို့ UNRWA ရဲ့အတွင်းမှုချုပ်Philippi Lazzarini ကစနေနေ့ကပြောကြားခဲ့ပါတယ်အဲ့လိုလုပ်ဖို့ဆုံးဖြတ်လိုက်တာအဲ့ဒီဒေတာထဲမှာအထူးသဖြင့်ဂါဇာကမ်းမြောင်ဒေတာမှာလက်ရှိဆောင်ရွက်နေတဲ့လူသားချင်းစာနာထောက်ထားမှုလုပ်ငန်းတွေကိုထိခိုက်စေတယ်လို့သူကပြောကြားခဲ့ပါတယ်လူနှစ်သန်းဟာအသက်ရှင်မှုအတွက် UNRWA ကိုမှီခိုနေရတယ်လို့လည်းသူကဆိုပါတယ်အဲ့ဒီတိုက်ခိုက်မှုမှာအေဂျင်စီဝန်ထမ်းတွေပါဝင်ပတ်သက်ခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ပတ်သက်ပြီးတော့အနောက်နိုင်ငံများပြားကအေဂျင်စီရဲ့ရမငွေတွေဖျက်တောက်ကြောင်ကြေညာပြီးတဲ့နောက်မှာပါလက်စတိုင်းအရာရှိတွေကပါလက်စတိုင်းအရာရှိတွေနဲ့ကုလသမဂ္ဂကဂါဇာမှာရှိနေတဲ့ UNRWA ရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာလုပ်ငန်းတွေအတွက်ဆက်လက်ရမငွေတွေပေးအပ်ဖို့အတွက်တောင်းဆိုလိုက်ပါတယ်။အဲဒီပြင်ယူရန်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူနတ်ဆာကနန်နီကလူသားချင်းစာနာထောက်ထားမှုဆိုင်ရာလှုပ်ဆောင်ချက်တွေပေါ်ဖိအားပေးခြင်းနဲ့ကန့်သက်ခြင်းဟာလွန်ခဲ့တဲ့133ရက်အတွင်း UNRWA ပါဝင်နိုင်ငံတကာအဖွဲ့အစည်းကဝန်ထမ်း150ခန့်ကိုအစုလိုက်ပြုံးလိုက်တပ်ဖြတ်မှုမှာမကြုံစဘူးကျောင်းမဖွဲကောင်းအောင်ကျူးလွန်ခဲ့တဲ့ရာဇဝမှုတွေလုပ်နေတဲ့အစ္စရေးအစိုးရရဲ့အပိတိုင်ချိန်မှုကြီးကျူးမမှုဖြစ်တယ်လို့ပြောကြားလာခဲ့တာတွေ့ရပါတယ်ဒီနေရာမှာကျွန်တော်တို့သတင်းရဲ့အခြေအနေကိုပဂတိတိုင်းသိရှိနိုင်ရန်အတွက်မူရင်းသုံးနှုန်းတွေသာအသုံးပြုထားခြင်းဖြစ်ပါတယ်ဗျဟုတ်ကဲ့နောက်ထပ်ခေါင်းစဉ်တစ်ခုအနေနဲ့ကတော့မလုံခြုံနိုင်သေးတဲ့ပင်လယ်နီးရဲ့အခြေအနေပါအိန္ဒိယဒုံးတင်ဖြစ်တဲ့မော်ဖီဆကာပတနန်ကတောက်ချာနေကအေရင်ပင်လယ်ကွေ့မှာဟူဒီရဲ့ဒုံးကျည်နဲ့တိုက်ခိုက်ခံခဲ့ရတဲ့ရေနံတင်တင်မောမာလင်လော်ဒါထံကဒုက္ခရောက်နေကြောင်းရေပေါ်ချက်ပြမှုကိုရရှိခဲ့ပြီးတဲ့နောက်မှာမိလောင်နေတဲ့အဲ့တင်မောကို6နိုင်ချအောင်ဝိုင်းဝန်းကူညီနှိမ့်သက်ပေးခဲ့ရတယ်လို့သိရပါတယ်။အဲ့တင်မောပေါ်မှာအိန္ဒိယနိုင်ငံသား22ဦးနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား2ဦးတို့ပါဝင်တာလို့ဆိုပါတယ်။
မရိအဲ့ဒီအေရင်ပင်လယ်ခွေ့မှာရင်းရင်ဒုံးကျင်နဲ့တိမှန်တော်ရောက်ကိုကဘာတွဲလောက်ကတိပါတယ်တိုက်ခိုက်မှုကြောင့်ရင်းရအကြီးကျယ်ပြီးလောင်ခဲ့ရပါတယ်အိန္ဒိယစစ်သည်မော်ဗီဇာကပတနန်ကိုလည်းတကယ်ပဲကျေးဇူးတင်ပါတယ်လို့အဲ့သည်မော်ရဲ့အကြီးအကဲကပြောကြားခဲ့ပါတယ်အဲ့သည်မော်ကဗြိတိရှရင်းနဲ့သည်မော်ဖြစ်တာကြောင့်မလို့တိုက်ခိုက်ခဲ့တာဖြစ်တယ်လို့သတင်းထုတ်ပြန်လာခဲ့ပါတယ်အရှိ250မီတာရှိတဲ့အဲ့တိမောကတောက်ကြနေကရီမင်ဒုံးကြီးစင်ထိမှန်ခဲ့ပြီးတော့တိမောရဲ့အရှိတ်အချက်မှရှိတဲ့လှောင်ကန်ကမိလောင်ချွန်းခဲ့ပြီးတိမောသားတွေကိုဘေးလွရာကိုရွှေ့ပြောင်းပေးခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။ဟူဒီလက်နက်ကိုင်ဘက်ကအေဒင်ပင်လယ်ဘက်ကိုဖျက်ပြီးတောင်းထမ်းဆောင်နေတဲ့အမေရိကန်ပိုင်ရေတဲ့တိမောလူးဝစ်ဘီပူလာကိုတိုက်ခိုက်မှုအသစ်ပြုလုပ်ခဲ့တယ်လို့တပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူယာဆရီကတနင်္လာနေ့မှာ X Media မှာကြေညာခဲ့ပါတယ်။နရန်ကိုရှင်ကူညီတဲ့ရေမစစ်တက်ကရေတဲ့တပ်ဖွဲ့တွေကတရင်းကုန်နေတဲ့ညက်နေပိုင်းမှာအိရင်ပင်လယ်ကွေ့မှာမောင်းနေနေတဲ့ US ရေတဲ့တင်မောလူးဝစ်ဘီပူလာကိုပြစ်မှတ်ထားပြီးရေတဲ့၃ဒုံးကြီးတစ်စင်းနဲ့ပြစ်လွတ်တိုက်ခိုက်ခဲ့တယ်။ကျွန်းလူနိုင်ငံကိုကျွကျော်ရန်စနေတဲ့အမေရိကန်တပ်ဖွဲ့တွေရဲ့ထောက်ပံ့ပို့ဆောင်မှုကိုဥတီတိုက်ခိုက်ခဲ့တာဖြစ်တယ်လို့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားကြပါတယ်။လက်နက်ကိုင်ပြည်သူ့စစ်တေအစိုးရအဲ့ဒီဆက်စင်ရေးကသူတို့နိုင်ငံကိုကာကွယ်ဖို့အတွက်ရေမလက်နက်ကိုင်တပ်ဖွဲ့ရဲ့စစ်ရေးလှုပ်ဆောင်မှုတစ်စိမ့်တစ်ပိုင်းဖြစ်ပြီးတော့အစ်ရဲရန်လုံမှုတွေကြားကနေပါလက်စတိုင်းတို့ကိုထောက်ခံနေကြောင်းပြသဖို့ဆက်လက်ကြိုးပမ်းမှုတစ်ခုဖြစ်တယ်လို့လည်းဆိုပါတယ်။နောက်ထပ်ခေါင်းစဉ်တစ်ခုအနေနဲ့ကတော့ Hamas နဲ့တရုတ်လက်နက်ဖြစ်ပါတယ်။ IDF က Hamas တို့ထံကလက်နက်တွေသိမ်းဆည်းရခဲ့မှုမှာဂါဇာမှာရှိတဲ့ Hamas တွေအသုံးပြုနေတဲ့အရေးအသွင်းမြင့်တရုတ်လက်နက်တွေပါဝင်ခဲ့တယ်လို့ဆိုပါတယ်။အဲဒီမှာချီမွန်း Rifle တွေ Launcher တွေအစစ်မြတ်ဆက်တော်ကြီးစက်တွေပါဝင်တယ်လို့လည်းဆိုပါတယ်။ Hamas တို့ထံမှာတရုတ်လက်နက်တွေတွေ့ရှိမှုအများအပြားက IDF ကပြောကြားချက်အရ Telegram ကဖော်ပြခဲ့ခြင်းဖြစ်ပါတယ် IDF ကတွေ့ရှိချက်ဒီမှာ Rifle 3 Telescope တွေ M16 GA နဲ့ခြေဖြတ်နားထောင်မှုစစ်ပစ္စည်းတွေနဲ့နှီးပြူအောင်စစ်ဘက်3 Radio တွေလည်းပါဝင်တယ်လို့ဆိုပါတယ်အဲ့ဒီတွေ့ရှိချက်က Israel နဲ့တရုတ်ကြားဆက်ဆံရေးကိုတင်းမာစေမဲ့အခြေအနေကိုရောက်ရှိလာနိုင်တာလား Hamas လက်နက်တွေကဒီကိုဘယ်လိုရောက်လာတာလဲဆိုတာတွေကတော့မေးခွန်းထုတ်เสียဖြစ်ပါတယ်။ Israel ထောက်လိုင်းသတင်းရင်းမြစ်တွေက Hamas တို့ထံမှရှိတဲ့လက်နက်နဲ့နှီးပညာတွေမှာသိတာထင်ရှားတဲ့အစစ်မြင့်တယ်မှုတွေကိုတွေ့ရှိခဲ့ရပြီးတော့တရုတ်ထောက်ပံ့ပစ္စည်းတွေကတရုတ်နိုင်ငံကတိုက်ရိုက်လာခြင်းရှိမရှိသို့မဟုတ်ပြည်မဖွဲ့စည်းကတဆင့်လားဆိုတာတွေကစိုးမှုမြင့်တက်เสียဖြစ်လာခဲ့တယ်လို့ဆိုပါတယ်။ဒီဖြစ်ရဒီသတင်းတွေနဲ့ပတ်သက်လို့တော့တရုတ်ကာကွယ်ဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူဘူမီဘူကကြာသတင်းကပြောကြားခဲ့ရမှာအစ္စရေးကာဇာစစ်ပွဲအပါဝင်ပြည်ပကဖြစ်ပွားရာဒေသတွေကိုတရုတ်ကဘယ်လက်နက်မှမပေးအပ်ခဲ့ဘူးပြည်ပကစတင်ကလေးကဟာမတ်စ်တီကိုလက်နက်ထောက်ပံ့ပေးတယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်လို့ဘီဂျင်းကဒါပထမဆုံးအကြိမ်ညှင်းဆုပ်ခဲ့တာလို့သိရပါတယ်တရုတ်နိုင်ငံကပါလက်စတိုင်းတို့ကိုစားနပ်ရေးကစေဝါနဲ့အခြားအရေးပေါ်ကူညီတွေပေးအပ်ခဲ့ပေမဲ့ပြည်ပကဖြစ်ပွားရာဒေသတွေကိုမြည်သည့်လက်နက်ကိရိယာမှမပေးခဲ့ကြောင်းထုတ်ပြန်လာခဲ့တာတွေ့ရပါတယ်ဟုတ်ကဲ့နောက်ထပ်ကောင်းတဲ့တစ်ခုအနေနဲ့ကတော့တိုက်ခိုက်ခံရတဲ့ American စစ်စခန်းနဲ့ Iran ရဲ့တုံ့ပြန်မှုပါ။ဒီခုနေ့ကဂျော်ဒန်နိုင်ငံမှာရှိတဲ့ခြေစစခန်းတစ်ခုကိုမောင်းသူမဲ့လေယာဉ်နဲ့တိုက်ခိုက်မှုကြောင့် American စစ်သည်3ဦးသေဆုံးပြီး25ဦးထဏ်ရာရခဲ့တယ်လို့သမ္မတ Biden American စစ်တပ်ကပြောကြားခဲ့ပါတယ်။ Syria နယ်စပ်နဲ့နီးတဲ့ဂျော်ဒန်အရှေ့မြောက်ပိုင်းကခြေစစခန်းတစ်ခုမှာတိုက်ခိုက်မှုဖြစ်ပွားခဲ့တယ်လို့ Mr. Biden ကပြောပါတယ်။အရှေ့လေပိုင်းမှာရှိတဲ့တပ်ဖွဲ့တွေကိုကြီးကြပ်တဲ့ American ဘုတ်ဌာနချုပ်ကဒဏ်ရာသူအရေအတွက်က25ဦးရှိပြီးတေဆုံးသူတွေအထောက်အထားတွေကိုသူတို့မိသားစုတွေထံအကြောင်းကြားပြီးဖြစ်တယ်လို့ဆိုပါတယ်။တောက်ကြနေကလည်း USS Carnesi ကိုတုံးကြီးတစင်းပစ်လုခဲ့ပြီးဟူသီတွေက American စစ်သည်မော့ကိုပထမဦးဆုံးအကြိမ်ပစ်မှတ်ထားတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ဖြတ်သည်မော့ကတုံးကြီးကိုပစ်ချပြီးထိခိုက်ဒဏ်ရာရမှုတစုံတရာမရှိခဲ့ဘူးလို့ဆိုပါတယ်။ Mr. Biden ကတော့သူ့ရဲ့ထုတ်ပြန်ချက်မှာဂျော်ဒန်နိုင်ငံမှာရှိတဲ့တုံးနေနေကဂျော်ဒန်နိုင်ငံမှာဖြစ်ပွားခဲ့တဲ့ဒရုန်းတွေကတိုက်ခိုက်မှုဟာဆက်စပ်ဝယ်ကောင်းပြီးလုံးဝတရားမျှတမှုမရှိဘူးလို့ဆိုပါရတယ်။အဲ့တိုက်ခိုက်မှုကစီးရီးယားဘက်ကနေပြီးတော့တိုက်ခိုက်စီးရီးယားဘက်ချမ်းစီမှာတိုက်ခိုက်လာခြင်းဖြစ်တယ်လို့တာဝန်ရှိသူတွေကပြောကြပါရယ်။ဂျော်ဒန်ရှေ့မြောက်ဘက်မှာရှိတဲ့ခြေဆိုင်စခန်းတစ်ခုကိုမောင်းသူမဲ့လေယာဉ်နဲ့တိုက်ခိုက်မှုကြောင့်တပ်ဖွဲ့ဝင်3ဦးသေဆုံးပြီး25ဦးဒဏ်ရာရရှိခဲ့တယ်လို့တရားဝင်သတင်းတွေအရဒရုန်းတွေကတီးပြုတ်ထုတ်ပြန်လာခဲ့ပြီးမြန်နောက်ဆုံးထုတ်ပြန်မှုအချို့မှာတော့ဒဏ်ရာရသူတွေဟာ34ယောက်အထိရှိခဲ့ပြီးတော့တိုက်ခိုက်မှုဟာအိတ်ဆောင်ကိုထိမှန်ခဲ့တာကြောင့်မလို့တေဆုံးဒဏ်ရာရသူများပြားချင်းဖြစ်တယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာခဲ့ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ပြည်ထောင်နိုင်ငံရေးဝန်ကြီးဒေးဗစ်ကင်မရွန်တို့ကစီးရီးယားနဲ့ဂျော်ဒန်နယ်စပ်အနီးတွင်းတွေနဲ့တိုက်ခိုက်ခံခဲ့ရခြင်းအတွက်အီရန်ကျောထောက်နောက်ကပြည်အဖွဲ့တွေကိုပစ်တင်ခဲ့တာနဲ့ပတ်သက်လို့အီရန်ကသူပါဝင်ပတ်သက်ရှင်မရှိဘူးလို့ညွှန်ဆိုထားတယ်လို့နိုင်ငံပိုင်မီဒီယာကပေါ်ပြပါတယ်။
ကျွန်တော်တို့ရှင်းရှင်းလင်းလင်းပြောခဲ့တဲ့အတိုင်းဒေတာတွေမှာရှိတဲ့တော်လိုင်းအဖွဲ့တွေဟာကလေးတွေကိုတပ်ဖြတ်ခဲ့တဲ့ဇီယွန်နစ်အစိုးရရဲ့လူမျိုးတုံးတပ်ဖြတ်မှုကိုတုံ့ပြန်ကြတဲ့နေရာမှာအီရန်အစ္စလာမ်စ်သမ္မတနိုင်ငံထံကအမိန့်ကိုစောင့်ဆိုင်နာခံပြီးမှလှုပ်ကြတာမျိုးမဟုတ်ပါဘူးလို့အီရန်နိုင်ငံရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူနတ်ဆဂနာနီရဲ့ပြောကြားချက်ကို IRNA ကဒင်းလာနေမှာကူကဖော်ပြခဲ့ပါတယ်ဒီဖွဲ့တွေကသူတို့ရဲ့ကိုယ်ပိုင်မူတွေနဲ့ဦးစားပေးကိစ္စတွေပြင်သူတို့နိုင်ငံနဲ့ပြည်သူတွေရဲ့အကျိုးစီးပွားကိုအခြေခံပြီးဆုံးဖြတ်လှုပ်ဆောင်နေကြခြင်းသာဖြစ်တယ်လို့လည်းဆိုပါတယ်။တစ်ဆက်တည်းမှာပဲအီရန်ရဲ့အစ္စလာမစ်ဒေါ်လာရေးအဆောင်တက် IRGC ရဲ့လှုပ်ရှားမှုနဲ့ပြည်တွင်းအခြေအနေမျှဝေပေးပါရစေ။အီရန်နိုင်ငံတောင်ပိုင်းကန်ယူနဲ့အနီးမှာမောင်ကိုလောင်စာဆီလီတာ2တန်းကတည်ဆောင်လာတဲ့နိုင်ငံခြားရေးတဲ့နင်းတင်မော့တစည်းကိုဖမ်းဆီးရမိကြောင်းအစ္စလာမစ်ဒေါ်လာရေးအဆောင်တက် IRGC ကဇန်နဝါရီ28ရက်နေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်။တမောသား14ဦးကိုဖမ်းဆီးလိုက်တယ်လို့ Texnan သတင်းဌာနကဖော်ပြပါတယ်။အဲ့တမောကဩစတေးလျားဘိုင်းလို့လည်းသိရပါတယ်။ဒီဖြစ်ရက်အခြေအနေတွေကဒါကပင်လယ်နီမှာဖြစ်ပေါ်နေတဲ့အခြေအနေနဲ့ဆက်ဆက်နေတာလား။သို့မဟုတ်ဒီဂါဇာနဲ့ခုနအမေရိကန်နဲ့အပါဝင်တပ်ဖွဲ့တွေနဲ့ဆက်ဆက်နေတာလားဒါတွေတော့ရှင်းရှင်းလင်းလင်းသိချာမသိရပါဘူး။နောက်တစ်ခုကဣစရေးအတွက်တရှုလုပ်ဖို့ပြည်တန်ချမှတ်ခံထားရတဲ့ကတ်လူမျိုးလေးဦးကိုအီရန်ကဇန်နဝါရီ29ရက်နေ့မှာကွပ်မြက်လိုက်တယ်လို့နိုင်ငံတရားစီရင်ဌာနကပြောကြားခဲ့ပါတယ်။အဲ့ဒီလူလေးဦးဖြစ်တဲ့မိုဟာမက်ဖာရမာဇီ၊မိုဆန်မာဇလန်၊ဖာဖာအဇဘာနဲ့ဘက်ဂျမန်ဖာဒဟီရိုကအစ်ဖဟန်ပြည်နယ်မှာရှိတဲ့အီရန်ကကွေးစင်တာကိုဘုံခွဲဖို့ကြံစီမှုမှာဣစရေးကိုကူညီထောက်ပံ့မှုနဲ့တရားစွဲဆိုခံထားရတာဖြစ်တယ်လို့သိရပါတယ်။သူတို့လေးဦးက2022ဇူလိုင်မှာဖမ်းဆီးခံခဲ့ရပြီးတော့စက်တင်ဘာမှာတည်တန်းချမှတ်ခံခဲ့ရတာဖြစ်ပါတယ်။ကုမ္ပဏီမှုတွေကိုရပ်တန့်မှုအတွက်လူခွင့်ရေးအဖွဲ့အစည်းတွေကအီရန်ကိုအကြီးအကဲတောင်းဆိုခဲ့ပေမဲ့အီရန်ကတော့ဒါတွေဟာနိုင်ငံရေးလှုံ့ဆော်မှုလို့ပဲသတ်မှတ်ခဲ့ပါတယ်။နောက်ထပ်သတင်းကောင်းစဉ်တစ်ခုအနေနဲ့ကတော့ယီမင်ရဲ့တင်းမာတဲ့သဘောထားတွေဖြစ်ပါတယ်။ယီမင်မှာရှိတဲ့ဟူတီအာဏာပိုင်တွေကကုလသမဂ္ဂနဲ့ဆန္ဒအခြေစိုက်လူသားချင်းစာနာထောက်ထိုင်မှုဆိုင်ရာအဖွဲ့အစည်းတွေမှာရှိနေတဲ့အမေရိကန်ရဲ့ပြည်ထောင်ဝန်ထမ်းတွေကိုတလာအတွင်းနိုင်ငံတွင်းကနေထွက်ခွာသွားဖို့အမိန့်ပေးခဲ့တယ်လို့ဟူတီရရှိသူကဗိုလ်ထုနေကပြောကြားခဲ့ပါတယ်။ Israel နဲ့ဆက်နွယ်နေတဲ့ပင်လယ်နီမှာရှိတဲ့စီးပွားရေးသင်္ဘောတွေကိုတိုက်ခိုက်နေတဲ့ဟူတီရဲ့စစ်ရေးပြတ်မှတ်တွေကိုအခြားနိုင်ငံတွေရဲ့ပံ့ပိုးမှုနဲ့အမေရိကန်ရဲ့ပြည်ထောင်ကတိုက်ခိုက်မှုပြီးတဲ့နောက်မှာဟူတီတွေကအခုလိုထုတ်ပြန်ချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့ကုလပတ်ကပြောလိုတာကအဲ့ဒီဝန်ထမ်းတွေရဲ့နိုင်ငံသားဖြစ်ခွင့်ကိုအခြေခံပြီးထွက်ခွာဖို့တောင်းဆိုချက်ဒါမှမဟုတ်လိုအပ်ချက်တွေကကုလသမဂ္ဂနဲ့သက်ဆိုင်တဲ့မူပေါင်းနဲ့ကိုက်ညီမှုမရှိဘူးလို့ပြောရေးဆိုခွင့်ရှိသူစတီဗင်ဒူဂျာရစ်ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဒါကယီမင်ပြည်သူအလုံးကိုထောက်ပံ့ဖို့ကျွန်တော်တို့ရဲ့လုပ်ပိုင်ခွင့်အာဏာအပ်နှင်းပေးနိုင်မှုကိုလည်းတားဆီးထားပြီးတော့ကျွန်တော်တို့ဝန်ထမ်းတွေကကုလသမဂ္ဂကိုယ်စားသူတို့ရဲ့လုပ်ငန်းတောင်းတွေကိုဆက်လက်ထမ်းဆောင်နိုင်စေဖို့ယီမင်အာဏာပိုင်အလုံးကိုတောင်းဆိုထားတယ်လို့သူကဆက်ပြီးပြောပါတယ်။ဟုတ်ကဲ့နောက်တစ်ကောင်းစဉ်တစ်ခုအနေနဲ့ကတော့ Israel နိုင်ငံအတွင်းအခြေအနေဖြစ်ပါတယ်။ဣသရေလနိုင်ငံမှာရှိတဲ့ကြီးတဲ့မြို့သားလူငယ်ကြီးယာရှိဟောင်းနေပါဝင်တဲ့အဖွဲ့တစ်ဖွဲ့ကဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုကိုအာဏာကနေဖယ်ရှားဖို့တောင်းဆိုတဲ့စာကိုနိုင်ငံတော်သမ္မတနဲ့လွှတ်တော်ဥက္ကဋ္ဌထံပေးပို့ခဲ့တယ်လို့ CNN ကဖော်ပြခဲ့ပါတယ်။ဣသရေလကာကွယ်ရေးတပ်ဖွဲ့ရဲ့အကြီးအကဲဟောင်းနေ Moses Townline Agency နဲ့ရှင်ဘတ်ပြည်တွင်းလူငယ်ကြီးဝန်ဆောင်မှုဌာနတို့အပါအဝင်သက်ဆိုင်ရာတာဝန်တွေကအငြင်းစားယူထားတဲ့ထိပ်တန်းပုဂ္ဂိုလ်43ဦးကနေတန်ယာဟုကနိုင်ငံအတွက်ဖြစ်တည်မှုကိုချိန်ချောက်မှုရှိရဲဆိုပြီးတော့အဲ့ဒီစာကိုစုပေါင်းလက်မှတ်ရေးထိုးတောင်းဆိုခဲ့တာလို့ဆိုပါတယ်။သူရဲ့ငင်းပောက်ဝက်တရားစီရင်ရေးပြည်မှာမုံမမှုကိုလည်းပြစ်တင်ဝေဖန်ခဲ့ပြီးတော့အော်တိုဘာ9ရက်ကဟာမတ်စ်တို့တိုက်ခိုက်ခွင့်ရစေခဲ့တဲ့အတွက်ပြစ်တင်ခဲ့ပါတယ်။နေတန်ယာဟုဟာအစ္စရေးကလူပေါင်း 1,200 ကျော်ကိုရက်ဆက်စွာတပ်ဖြတ်မှုဖြစ်စေခဲ့တဲ့အခြေအနေတွေပေါ်ပေါက်လာခဲ့နေရမှာအဓိကတောင်းဝန်ရှိတယ်လို့သူတို့ကယုံကြည်တယ်။လူပေါင်း 1,500 ကျော်တန်ရခဲ့ခြင်းလူပေါင်း 230 ကျော်ပြန်ပြီးဆွဲခံရခြင်းနဲ့130ကျော်ကအခုချိန်ထိဟာမတ်စ်တို့ထံမှ3ပတ်တပွဲထိမ့်သိမ်းခံထားရစေဖြစ်တဲ့အခြေအနေတွေမှာတောင်းဝန်ရှိတယ်လို့ဖော်ပြလာခဲ့ပါတယ်။ဟုတ်ကဲ့နောက်ထပ်သတင်းကောင်းစဉ်တစ်ခုအနေနဲ့ကတော့ထိတ်တန်းထောင်လိုင်းခေါင်းဆောင်တွေရဲ့တွေးဆောင်ပွဲဖြစ်ပါတယ်။ American Bull ထောင်လိုင်း Agency CIA အကြီးကဲ Israel Mossad ထောင်လိုင်း Agency နဲ့ Shinback လုံခြုံရေး Agency အကြီးကဲ Egypt Qatar ကထောင်လိုင်းနဲ့ထိတ်တန်းတောင်းဝန်ရှိသူတွေကပြင်သစ်မှာတွေးဆောင်ခဲ့ကြတယ်လို့သိရပါတယ်။ Israel နဲ့ Palestine Hamas တို့ဝန်းရံထားတဲ့နယ်မြေတွင်ရန်လိုမှုတွေရက်တန့်ရင်ညှိနှိုင်းမှုရည်ရွယ်ချက်နဲ့ပြင်သစ်အာဏာပိုင်တွေကအဲ့ဒီလေးနိုင်ငံနဲ့အဆက်အသွယ်ပြုလုပ်ခဲ့တယ်လို့သတင်းရင်းမြစ်တွေကဆိုပါတယ်။တရားဝင်ခဲ့တဲ့ပါတီဆွေးနွေးမှုတွေဟာအပြည်သဘောဆောင်တယ်လို့ Israel ကတင်းနေနေတောင်းပိုင်းကပြောကြားခဲ့ပါတယ်။ဒါပေမဲ့လည်းဒီသတင်းပတ်မှာနောက်ထပ်နှစ်ဖက်တွေ့ဆုံမှုတွေမှာဆက်ဆွေးနွေးရမယ့်အသည့်သာထင်ရှားတဲ့ကွာချက်တွေလည်းရှိနေသေးတယ်လို့ဝန်ကြီးချုပ် Benjamin Netanyahu ရဲ့ရုံးကသတင်းထုတ်ပြန်လာခဲ့ပါတယ်။ဟုတ်ကဲ့နောက်ဆုံးအနေနဲ့ကတော့ထူးခြားတဲ့သတင်းတစ်ပုဒ်ဖြစ်ပါတယ်။ဒါကတော့ဣသရေလပေါ်မှာ
တဆိုင်မမတ်ထောက်ခံကူညီအားပေးလာခဲ့တဲ့အမေရိကန်စစ်ပွဲပြင်းထန်မှုတွေကိုရှင်းချဖို့အတွက်နေတန်ယာဟုကိုတွန်းအားပေးဖို့ဘလူခဲယန်းတွေကိုအသုံးပြုနေတယ်အသုံးပြုနိုင်တယ်ဆိုတာကိုပင်တဂွန်ကပြန်လည်သုံးသပ်နေတယ်ဆိုပြီးတော့ NBC ကပြောကြားခဲ့ပါတယ်ပြီးတော့ဂါဇာကိုကူညီပေးဖို့ပုံမခွင့်ပြုဖို့တဲ့အမေရိကန်မူဝါဒကတော့အပြောင်းလဲမရှိဘူးလို့လည်းအစိုးရကဆိုတယ်လို့အိမ်မှာထုတ်ပြန်လာပါတယ်ကစားကမ်းမြောက်မှာအစ္စရေးရဲ့စစ်စင်ရေးပြင်းထန်မှုတွေကိုရှင်းချဖို့အတွက်အစ္စရေးကိုဖိအားပေးဖို့ဝါရှင်တန်ကလက်နက်ထောက်ပံ့မှုတွေကိုချိန်ဆနေတယ်လို့အမေရိကန်ရုံးဝင်သံကြားခွင့်ရဲ့ NBC ရဲ့တင်းရင်းနေသတင်းတွေကသိရတာဖြစ်ပါတယ်။ဆုံးဖြတ်ချက်မချရသေးပေမဲ့အစ္စရေးမှာဘယ်လက်နက်တွေကဩဇာလွှမ်းမိုးမှုအများဆုံးရှိနေလဲဆိုတော့ကိုပြန်လည်သုံးသပ်ဖို့အင်ဗီရောကကာကွယ်ဌာနကို155mm အမြောက်ကြီးအပါအဝင်အသေးစိတ်ပြန်လည်တင်ပြဖို့ပြောဆိုထားတယ်ဆိုတဲ့သတင်းထွက်ပေါ်နေပါတယ်။အစ္စရေးကနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေတွေကိုလိုက်နာပြီးတော့အရသားတွေရဲ့အသက်ကိုကာကွယ်ပေးရင်းနဲ့ဟားမတ်စ်ရဲ့ချင်းချောက်မှုကိုခုခံကာကွယ်ဖို့အခွင့်အရေးတာဝန်ဝတ္တရားသူ့မှာရှိနေပြီးတော့ဟားမတ်စ်ကိုတိုက်ခိုက်တဲ့နေရာမှာလည်းအစ္စရေးကိုပံ့ပိုးပေးဖို့ဂရုပြုထားတယ်ဆိုပြီးတော့အင်ဗျူရောမြို့သားလုံခြုံရေးကောင်စီပြောရေးဆိုခွင့်ရှိသူကပြောကြားခဲ့ပါတယ်ကျွန်တော်တို့ကအော်တိုဘာ9ရက်တည်းကလုတ်တဲ့အတိုင်းဆက်ပြီးလုတ်သွားမှာပါမူဝါဒမှာအပြောင်းလဲမရှိဘူးလို့ဆိုပါတယ်အဲ့ဒီအတွက်ဒီပြောဆိုမှုနှစ်ခုရဲ့ကြားကအတိတ်ပဲကပါဆိုတာကတော့ရှင်းရှင်းလင်းလင်းမရှိသေးဘူးလို့ပဲပြောမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ရဲ့ဒီနေ့သတင်းများမျှဝေခြင်းအစီအစဉ်ကတော့ဒီမျှပဲဖြစ်ပါတယ်ဗျအခုလိုနားဆင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်